ဒီနေ့ teacher တို့ grade 9 page 20 page 19 က exercise 2.3 ကဟာလေးကို teacher နံပါတ်1ပုတ်ကလေးကိုတွက်ပြမယ်နော်။ကဲအဲ့ဆိုရှင်ပုတ်စာလေး teacher နဲ့တူဖတ်ကြည့်အောင်။ A နှင့် B တို့သည်အပေါင်းကိန်းများဖြစ်လျင်အောက်ပါတို့ကိုအပေါင်းထက်ညွန်ရသည့်အထိရှင်းပါတဲ့။သူကပြောထားတယ်အပေါင်းထက်ညွန်ရသည့်အထိရှင်းပါဆိုအဖြေကိုအပေါင်းထက်ညွန်နဲ့ပြရမယ်။ကျတို့အခြေတူကိန်းမြောက်ရင်ထက်ညွန်ကိန်းပေါင်းရတယ်။အခြေတူကိန်းစားလို့ရှိရင်ထက်ညွန်ကိန်းနှုတ်ရတယ်။ထက်ညွန်ကိန်းနှုတ်ရတယ်။ကဲဟုတ်ပြီအဲ့ဆိုလို့ရှိရင် teacher တို့အဲ့ဒါတွေကိုသိပြီဆိုတော့ teacher ဒီကနံပါတ်5ပုတ်လေးကို teacher တွက်ပြမယ်နော်။အဲ့တော့ teacher ဒီထဲမှာပုတ်စာလေးကိုကူးထားလိုက်တယ်။ကူးပြီဆို teacher တို့ဒါလေးတွက်အောင်နော်။ကဲဟုတ်ပြီအဲ့ဆိုလို့ရှိရင် teacher တို့ဒါလေးကိုတွက်မယ်ဆိုလို့ရှိရင် teacher တို့ဒီအပေါ်ပိုင်းဝေမှာရှိတဲ့ teacher တို့ကိန်းတွေကိုတူတာတွေကိုစုလိုက်မယ်ဒီမှာဆို A ရှိတယ်ဒီမှာဆို A ရှိတယ် A ရဲ့ထက်ညွန်ချင်းကိုရင်စုလိုက်မယ်4ဒီဟာဆိုရှင်နောက်တစ်ခုက A to the power -3 plus 1 by 3 B to the power 2 the အောက်က divided by √2 A to the power 5 B to the power -4 ဒီချက်တို့ကအပိုင်းဝေးမှာရှိတာတွေကိုအရင်ရှင်းလိုက်မယ်နော်ကဲဟုတ်ပြီဒီအပေါ်ကဒီထက်ညွန်းလေး -3 1 plus 1 by 3ဆိုတာလေးကိုတော့ပုံမှန်ဒီချက်တို့အပိုင်းကိန်းရှင်းတယ်လို့ပဲရှင်းရမယ်နော်အဲ့တော့4 in A to the power -8 by 3ဆိုပြီးတော့ရမယ်အပိုင်းကိန်းကိုရှင်းလိုက် B to the power 2ဒီမှာတရားလေးပါသေးတယ် the whole to the power 3အဲ့တော့ဒါလေးကိုဆက်ရှင်းမယ်အောက်မှာ√2 A to the power 5 B to the power -4 the whole to the power 3အဲ့လိုလေးရမယ်โอเคအဲ့ဆိုရှင်teacherတို့နောက်ထပ်ဆက်ရှင်းမယ် equal အဲ့တော့teacherတို့ဒီအောက်မှာရှိတဲ့ဒီမဲ့ A တို့ B တို့အပေါ်မှာပေါင်းပြီးတော့teacherတို့ရေးလိုက်မယ်เนาะ4 by √2 4 by √2 ကိုသူ့ကိုတက်ထုတ်လိုက်မယ်အပေါ်မှာဒီမှာ A to the power -8 by 3 8 by 3ဆိုတော့teacherတို့ဒီအောက်မှာက A to the power 5ရှိတယ်ဒီအပိုင်းကိန်းနှစ်ခုပိုင်းအခြေတူကိန်းနှစ်ခုစရင်ထက်ညွန်းနေနှုတ်ရတာဖြစ်တဲ့အတွက်အပေါ်တက်လို့နှုတ်ရမယ် A to the power -8 by 3 -5 okay ဒီအပေါ်မှာ B ရှိသေးတယ် B ပေါ်မှာသူ့ရဲ့ထက်ညွန်း2ရှိတယ်အဲ့တော့ဒီအောက်က B ဒီစားထားတာဖြစ်တော့အပေါ်သွားရင်နှုတ်ရမယ်-4 သူ့ရဲ့မူရင်းကိန်း okay အဲ့ဆိုရှင် the whole to the power 3အဲ့တော့ကျတို့ဒါကိုရှင်းလိုက်မယ်ရှင်းမယ်ဆိုလို့ရှိရင် teacher တို့ကဒီမှာ2 4လို့ရေးထားတယ်4ကို teacher တို့ဒီမှာအောက်ကပိုင်းခြေကိုကိန်းပြည့်ပြအောင်လို့အပေါ်အောက်ကို√2နဲ့မြောက်လိုက်မယ်4 into √2 ဒီအောက်က√2 into √2เนาะ√2 into √2ဆိုပြီးတော့လုံးလိုက်မယ်ဒီဘက်ကဟာကိုဆက်လုံးမယ် A to the power ဒါကိုရှင်းလိုက်တော့ -23 by 3 B to the power 6 the whole to the power 3ဆိုပြီးတော့ရမယ်เนาะအဲ့ဒါကိုကျတို့ဆက်ပြီးတော့ရှင်းမယ်ဆိုလို့ရှိရင်ဒီမှာ√2နဲ့မြောက်တော့2အဲ့ဒါနဲ့ဒီကျတို့ဒီ4နဲ့ခြေလိုက်တော့ဒီမှာ2ကျန်မယ်2 √2 ဒါ A to the power ဒီဟာ3နဲ့ဒီဟာနဲ့ရှင်းမယ်ဆိုလို့ရှိရင်ဒီ3နဲ့ဒီ3နဲ့ခြေသွားမယ်ခြေသွားတော့ A to the power -23 B to the power ဒီ6နဲ့ဒီ3နဲ့မြောက်အောင်မှာဖြစ်တဲ့အတွက် B to the power 18သူကအပေါင်းထက်ညွန်းနဲ့ပြပါလို့ပြောတဲ့အတွက်ဒီချေတို့ကဒီက3ကိုဒီမှာလဲတင်ရအောင်မယ်3เนาะဒီto the power 3 √2 to the power 3အဲ့လိုမျိုးတင်ရမယ်ကဲအဲ့တော့ခါကြတော့ချေတို့ဒါတင်မယ်ဆို2 3ဓာတ်က8√3 3ဓာတ်ကတစ်ထပ်က2ရသွားမယ်နောက်ပြီးကြတော့√2 ကျန်မယ်ဒီဟာက1 by A to the power 23ဘာဖြစ်လို့လဲဆိုတော့သူကအပေါင်းထက်ညွန်းနဲ့ပြမှာဖြစ်တဲ့အတွက်ဒီချက်တို့က A ကိုအောက်ပို့လိုက်တယ် B to the power 18အဲ့ခါကျတော့ဒီချက်တို့ဒီမှာမြောက်လိုက်မယ်16 √2 B to the power 18 by A to the power 23ဒါလေးဒီချက်တို့သူ့ရဲ့အဖြေလေးဖြစ်တယ်เนาะဒီလိုလေးတွေရှင်းရတာเนาะ